ဒါတွေကသူတို့ပစ္စည်းတွေပါသူတို့လာချတာတာပါဒီခြံခတ်တဲ့လူတွေပေါ့လာချတာတာကျမတို့အနေနဲ့အများဆုံးဝမ်းနေပါတယ်ကျမတို့လေသမားတွေမှာဒီကြံတဲ့မြေလေးကိုပဲခန်းစား권လေးရှိတာကျမတို့အကုန်လုံး 71A ကနဲ့ဓာတ်မ63အသိန်းခံတာဒါလေးကြံတာလေးကိုတော့ကျမတို့မိသားစုအနေနဲ့အမတန်မှဒုက္ခလည်းရောက်တော့ညီကိုမောင်နှမတွေမှာနေစရာနေရာလည်းမရှိကြတဲ့အတွက်ဒါလေးကိုတော့ပြန်လို့ချင်ပါတယ်တမတာကြီးဦးဝင်းမြင့်ကိုတိုင်ကလည်းဒီကြံတဲ့မြေလေးတွေကိုမူလပိုင်ရှင်လက်ထက်ကိုပြန်ထည့်ပေးပါမယ်လို့ပြောထားတဲ့အတွက်ကျမတို့လည်းရှောက်ထားစေပါပဲကျမတို့ဟာလည်းစီစစ်ထားတာပါတယ်ရှိပါတယ်ရန်ကုန်ပက်ထရိုကုမ္ပဏီလို့ပြောတယ်ခင်ဗျာတိုင်းဒေသကြီးအစိုးရအဖွဲ့ကနေရာချပေးတာလို့ပြောတယ်။ကျန်ဝင်ဘယ်လောက်ရှိလဲ။3ရတသမဟိုဒါ82ရှိတယ်။ကျွန်တော်တို့ဒီမှာကြံခဲ့တဲ့နေရာပေါ့နော်။နိုင်ငံတော်တိမ့်ပြီးလို့ကြံတဲ့နေရာ။သူတို့ကအတင်းကြီးဝင်ပြီးတော့အခုလိုပေါ့နော်။မြေတွေပို့ခြံစည်းလို့တဲ့ခါဟုံးတိုင်းကျတော့ကျွန်တော်လယ်သမားဒီမှာမိသားစုတွေကကျွန်တော်တို့နေပြီးတော့တွေရောဗာတွေရောအကုန်လုံးလယ်သမားတွေတင်ရမယ်ဆိုလို့ကျွန်တော်တင်လာတဲ့စာရွက်စာတမ်းတွေလည်းအပြည့်ပါ။ကျွန်တော်တို့တေကားကိုကဘာတည်င်းကို25ကျပ်နှုန်းနဲ့တောင်းထားတဲ့ပြေသားကကျွန်တော်လက်ထဲမှာအားလုံးရှိတယ်။ကျွန်တော်ရန်ကုန်ပက်ထရိုနဲ့ပတ်သက်ပြီးတော့ရှေ့ရနဲ့ကျွန်တော်တို့ပြောထားပါတယ်ကျွန်တော်တို့ကလက်ရှိရန်ကုန်ပက်ထရိုမှာကျွန်တော်တို့ရဲ့ရင်းနှီးမြုပ်နှံမွေးထည့်ဝင်တာလုံးဝမရှိပါဘူးနောက်ချက်ကတော့ကျွန်တော်တို့ကုမ္ပဏီတွေအကုန်လုံးကိုကျွန်တော်တို့ကူညီပံ့ပိုးပေးမှုရှိပါတယ်ဒါကျွန်တော်တို့စွမ်းရည်ကဏ္ဍ level နဲ့ပတ်သက်ပြီးဖွံ့ဖြိုးတိုးတက်ရေးကိုကျွန်တော်တို့သူပဲလုပ်လာပါတယ်အဲ့ဒါဆိုရင်ဆရာမရေကျမသိကျင်တာလေးကဒါတွေကဟိုတိုင်းဒေသကြီးရဲ့အမိတ်ဆိုပြီးတော့ကျမတို့ဆာရွက်ကလေးနှစ်ရွက်ထဲလာပြပြီးတော့တိုင်းဒေသကြီးရုံးကလာတယ်ဆိုတဲ့အမိတ်နဲ့ပဲအောက်ခြေကရာကောမာကောလုံးဝသူတို့ကပေါ့နော်ဒီဥစ္စာကိုတားပိုင်ခွင့်မရှိပါဘူးတိုင်းဒေသကြီးဆိုတာခရိုင်အလဲမာတောင်ချားနေတာသူတို့မှတားပိုင်ခွင့်မရှိတဲ့တော့ကျမတို့လက်လူရှုပြီးကျမတို့ပြန်လွှတ်လိုက်ပါတယ်ဒီမှာကျွန်တော်တို့နေပြည်တော်တွေဒါတွေကိုကျွန်တော်အစင့်နေသွားတာပါတယ်အစင့်နေသွားတာတယ်ကျွန်တော်ဒီမှာအကုန်လုံးကျွန်တော်နေပြည်တော်ဆိုရင်ကျွန်တော်ဆက်တစ်ခေါက်ရောက်ပါတယ်ခင်ဗျကျမတို့ဘောကဒါနဲ့ဆိုရင်ကျမတို့ကနှစ်ခါပြန်ခံစားရတာပေါ့နော်ပထမလက်တွေတိမ့်နေကျမတို့ပထမတိမ့်သွားတဲ့အချိန်တုန်းကလည်းကျမတို့လက်သမားခံစားခွင့်ရပေ50 60တကွက်ထဲရတယ်ဒါလည်းကျမတို့ပတ်စံသွင်းလို့ကျမတို့ရခဲ့တာပါကျမတို့အလကားမရခဲ့ပါဘူးကျမတို့လေသမားမှာခန်းစားခွင့်ရဒါလေးပဲကြံခဲ့တယ်ဒါလေးကြံတာတော့ကျမတို့ခုခန်းစားခွင့်မရှိခဲ့ရပါဘူးကျမတို့အမတားမှဝမ်းနေမိပါနိုင်ငံတော်ကပေးပါမယ်ဆိုတဲ့စကယ်လုံးလေးကိုကျမတို့မှာဒုက္ခဆင်းရဲခံပြီးတော့စောင့်စားပြီးတော့ညှော်လင်းချက်နဲ့စောင့်စားနေတာပါကျမဆိုစဲယုံတက်တာ6ခါရှိပါဆင်းရဲတဲ့ချိုးနဲ့ကျမတို့မှာမတန်ဒုက္ခရောက်ပါတယ်ပြည်သူလူထု